အကယ်၍မျက်နှာပြောင်းတိုက်ပြီးသူများကြွေးတွေမဆတ်လို့ရှင်လေနောက်ဘဝဟာဘယ်လိုမှကောင်းစားလာမှာမဟုတ်ဘူးသူများကြွေးဆိုတာအမြဲတမ်းကြောက်ရွံ့ကောင်းတယ်ငယ်ငယ်တုန်းကကြုံမှုတဲ့အဖြစ်ပျက်ကလေးတခုပြောရမယ်ဆိုရင်ရွာတရွာမှာညီကိုနှစ်ယောက်ရှိတယ်အကိုလုံးတဲ့ပုဂ္ဂိုလ်ကညီထံကနေပတ်စံလေးခဏချီအများကြီးမဟုတ်ဘူးအဲ့ဒီခေတ်ကအနည်းငယ်နေပဲခဏချီပြီးတော့အတော်နဲ့ပြန်မပေးဘူးရုတ်တရက်နောက်ဆုံးမှယောဂရပြီးကျွေးမဆက်ရပဲနဲ့တေးသွားတယ်တေးသွားတော့အဲ့ဒီအကိုလုံးတဲ့လူကဘယ်သွားဖြစ်တော့ဆိုသူညီရဲ့အိမ်သွားပြီးတော့ကျွေးဖြစ်တယ်နော်ကျွေးဆိုတာမျိုးကကျွေးရှိရင်ဆက်ရတတ်တယ်ပေါ့ယမယာဆိုရင်နဲ့မှာနမရောမေနုမင်းပြင်းမင်းထံတင့်တဲ့အခါမှာဆရာဥပုဂ္ဂိုလ်သွားကြောတယ်နမရောမေနုဟာဒီမင်းပြင်းမင်းထံနဲ့ပြစ်ဒဏ်ပေးခြင်းကိုခံရတော့ဆရာဥပုဂ္ဂကသူ့เจ้าအမကြီးကိုဘလို့ဆုံးမတော့ဆိုဘိနုရေကျွေးရှိရင်တော့ဆက်ရမှာပဲလို့ပြောလိုက်တယ်เนาะကျွေးရှိရင်ဆက်ရတတ်တယ်ပေါ့ပြီးကျွေးဆိုတာတင်းရင်မကောင်းဘူးပေါ့ဘာပဲဖြစ်ဝကျွေးပဲဖြစ်ဖြစ်ဘာကျွေးပဲဖြစ်ဖြစ်ကျွေးရှိနေမကောင်းအဲ့ဒီအကိုလုံးတဲ့လူကကျွေးမပေးနိုင်မဲနဲ့တည်သွားတော့ကျွေးဘဝရောက်ကျွေးဘဝမှာကျွေးဆက်တဲ့အနေနဲ့သူခိုင်းတဲ့ပြောင်လုတ်ပြရကျွေးဆိုတဲ့တရားကိုလူတွေစဉ်းစားကြည့်ချော့မော့ခိုင်းတာမဟုတ်ဘူးတပြားနဲ့ရိုက်ပြီးတော့ခိုင်းတာနှစ်ပါးကျုပ်ထိုးခိုင်းလူဘဝလာတဲ့ကျွေးဆိုတော့မှတ်မိနေတာတော့ရှိကျွေးဘဝမှာတိတ်မကြောက်ဘူးတည်သွားတဲ့အခါကျတော့အဲ့ဒီရောမှာပဲလူပြန်ဖြစ်တယ်လူပြန်ပြင်းတို့တိရတဲ့အပြင်ရောက်တော့အဲ့ဒီမှာသူကြောက်ပြီးတော့အိမ်ကဗက်ဆန်လေးယူပြီးတော့သူညီစီသွားတယ်သူညီကအဖိုးကြီးဖြစ်နေပြီဗက်ဆန်လေးသွားပေးပြီးဘာပြောတော့ဆိုမင်းရဲ့ငွေလေးအနည်းငယ်နဲ့ငါ့ကိုမင်းရိုက်လိုက်တာကွာနော်မင်းရိုက်တာငါခံလဲရတာရောပါခြေပါတော့မင်းငွေလေးတလောက်လေးဒါပေးပါလဲဆိုရင်ကြေးပြန်ဆက်တယ်လို့ဒါတကယ်ဖြစ်ပြက်လို့ပြောတယ်နာမည်နဲ့လည်းပေါ့ပြောကြတယ်အဲ့တော့ဒါတွေကမရှိဘူးလို့မအောင်မိတ်နေတယ်